ဒီနေ့ကိရိယာပွဲတော်အတွက်ကိုစားပြုလက်ရွေးစင်ရွေးချယ်မှုကိုတတိယမြောက်မြို့ဖြစ်တဲ့မွန်ပြည်နယ်မော်လမြိုင်မြို့မှာပြုလုပ်ခဲ့ပါတယ်။ ဇူလိုင်20ရက်နေ့ကစတင်ကျင်းပခဲ့တဲ့ဒီပြိုင်ပွဲမှာပြိုင်ပွဲဝင်130ယောက်ပါဝင်ရှင်ပြိုင်ခဲ့ပြီးဇူလိုင်23ရက်နေ့မှာတော့ရွေးချယ်ခဲ့တဲ့စကားတင်10ယောက်ထဲကမော်လမြိုင်ကိုစားပြုအဆိုရှင်3ယောက်ကိုထပ်မံရွေးချယ်ခဲ့ပါတယ်။မော်လမြိုင်ကိုစားပြုဖြစ်အမှတ်အများဆုံးရရှိသွားတဲ့သူကနောင်နောင်ဖြစ်ပြီးဒုတိယအမှတ်အများဆုံးကစောစံထွေးနဲ့တတိယအမှတ်အများဆုံးဖြစ်တဲ့ဝင်းလက်လက်အော
ဒါအရင်လောက်ရမှာပေါ့နော်ဆို music နဲ့လည်းအတူရပါဗျာ။ဉာဏ်ရည်ကိုပေါ်ဆောင်ခြင်းနဲ့ awareness ပေးတာ။ဉာဏ်ရည် awareness ပေးတာ။မြင်းများစေခြင်းလို့တခြင်းလေးနဲ့လည်းအန်တီရောကဝင်ပါတာပေါ့ကွယ်။သွားတဲ့နေရာတိုင်းမှာပရဟိတတွေလည်းလုပ်တယ်။စစ်ရှောင်စခန်းတွေပါဒီမှာလည်းသွားပြီးတော့ကူညီတယ်။ချင်းတွေပါဆိုပြရတယ်။ပရဟိတလုပ်ငန်းတွေလည်းအများကြီးလုပ်တယ်မြင်တဲ့အဆိုရှင်တယောက်ဖြစ်ခြင်းနဲ့နောင်နောင်ကငင်းငယ်ရဲ့ဂီတပွဲတော်ရဲ့ကောင်းတဲ့ရည်ရွယ်ချက်ကြောင့်ဝင်ရောက်ရှင်ပြန်ဖြစ်ခဲ့ပုံကိုပြောပြပါရစေ။ဟို TV တွေမှာရောတခြားမီဒီယာတွေကပါကြော်ညာတယ်။ငင်းငယ်ရဲ့ဂီတပွဲတော်အချင်းစုပြိုင်ပွဲရှိတယ်။ပြီးတော့တနိုင်ငံလုံးအတိုင်းအတာနဲ့လုပ်တယ်။ဟိုနိုင်ငံတော်ပွဲလိုပုံစံမျိုးအကြီးပွဲဆိုတော့ကျွန်တော်လည်းအရင်ပြိုင်ကျင်တဲ့စိတ်တွေအရင်ဖြစ်ပြီးတော့မှဖောင်တင်ပြီးတော့မော်မြန်းနေတာပြိုင်တာဖြစ်ပါတယ်။သူရအရင်ပြောပါမယ်ဟုတ်။အဲ့ဒီကြည့်ရအောင်အခုလက်ရှိကိုတော့ကျွန်တော် Amplus ဆိုင်လေးတဆိုင်မှာကျွန်တော်တချင်းစုံနေပါတယ်ပုဂ္ဂိုလ်ကိုယုံကြည်မှုဆိုရင်တော့ကျွန်တော်နည်းနည်းတော့ပြန်ယုံကြည်မှုပြန်တည်ဆောက်အောင်မယ်ခင်ဗျအားယူအောင်မယ်ဘာလို့လဲဆိုတော့ဒီ level 1ဒီမော်ဒန်ပွဲဒီမော် level 1တော့တော်တော်လေးခက်တယ်လို့ကျွန်တော်အနေနဲ့မြင်နေတယ်ဘာဖြစ်လို့လဲအားလုံးတော်တန်အကုန်လုံးကောင်းနေကြရလို့ထင်ပါတယ်ဟုတ်ဒီထက်ကြီးတဲ့ level 2ဆိုရင်တော့ကျွန်တော်ဒီထက်ပိုပြင်ဆင်သင့်တယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်ချင်းတော့နည်းနည်းယူအောင်ပါခင်ဗျာဟုတ်ကျွန်တော်ကအဆိုဝါဒနာပါတဲ့လူတယောက်အနေနဲ့တော့အောင်မြင်တဲ့ဆိုတော့တရားတော့ကျွန်တော်ဖြစ်ချင်ပါဟုတ်ဒါပေမဲ့တချင်းတိုင်ပွဲတွေအများကြီးရှိတဲ့တဲကဒီကိုကျွန်တော်ကဝင်ပြီးတော့ငင်းငင်းရေးဂီတပွဲတော်မှာဝင်ပြန်ဖြစ်တယ်ဆိုတာကလည်းဒီကရည်ရွယ်ချက်ကောင်းကောင်းနဲ့လုပ်တဲ့ပွဲလေးမျိုးလို့ကျွန်တော်ကပို့ပြီးတော့ဒီဘက်ကိုရွေးချယ်လိုက်တာဖြစ်ပါတယ်ငင်းငင်းရေးဂီတပွဲတော်ကျင်းပပြီးတဲ့နောက်မှာလူငယ်တွေအနေနဲ့ငင်းငင်းရေးကိုပိုစိတ်ဝင်စားလာကြမယ်လို့ယုံကြည်ပြီးဂီတပွဲတော်မှာကိုယ်စွမ်းရှိသလောက်ကြိုးစားသွားမယ်လို့ဆိုလာသူကဒုတိယအမတ်အများဆုံးရရှိခဲ့တဲ့စောစံထွေပါ။ဟိုစွမ်းသလောက်တော့ကိုကြိုးစားမယ်ပေါ့နော်။ဘယ်နေရာပဲဘယ် level ပဲရရောက်ကျင်းနေနိုင်မယ်ကျွန်တော်ထင်တယ်။ဘာလို့ဆိုဒီပြန်ပွဲကိုဝင်ပြန်ခွင့်ရကြတဲ့ကပဲကျွန်တော်ရမ်းပျော်နေမိပါတယ်။တံပွဲကျင်းပပြီးနောက်ပိုင်းတော့သူတို့ပို့တော့ပြီးတော့ပြီးတော့ဒီထဲမှာသူတို့ဒီငင်းငင်းရေးကိုသူတို့စိတ်ဝင်စားလာမျိုးကျွန်တော်ယုံကြည်ပါတယ်